မင်္ဂလာပါခင်ဗျာဆရာဦးလဝင်းလေတရေတူဘာသာပြန်တဲ့ပါပီလွန်နင့်ဘင်ဂိုဝိတုအခန်းဆက်နှစ်စင်တာမာတာအချင်းတောင်အခန်းကိုတင်ဆက်ပေးလိုက်ပါတယ်ကိုအာဂျီလာလူရိုင်းအမျိုးနွယ်တို့နေထိုင်သောဒေသနန္ဒမိတ်ကိုဖြတ်ကျော်သွားချိန်၌မြည်သည့်ပြဿနာများကျွန်တော်မတွေ့ခဲ့ရပါမြင်းပါလာသဖြင့်အန်တိုနီယိုနှင့်အတူပြေးရစဉ်ကရပောင်းများစွာဖြတ်ကျော်ရသောခရီးကိုနှစ်ရက်အတွင်းကျွန်တော်ဖြတ်ကျော်နိုင်ခဲ့၏။နယ်စပ်၌အဆောင်ရဲစခန်းများစွာရှိ၏။သို့သောဇိုရီလိုကျွန်တော်ဘေးတွင်ရှိသဖြင့်ပြဿနာမတွေ့ခဲ့။ရှောင်နိုင်ခဲ့၏။ကိုလံဘီယာနိုင်ငံနယ်ကြားဒေသသို့ရောက်လေပြီ။ဇိုရီလိုဥဆောင်သောလူနေနည်းသောထမင်းဆိုင်ငယ်လေးများတွင်ကျွန်တော်တို့ဝင်ရောက်တဲခုကြ၏စင်တာမာတာမြို့သို့ဥတီရှောက်လာခဲ့ကြလေပြီဇိုရီလိုသည်ယနေ့မနေ့တွင်ကျွန်တော်ကိုခွဲခွာပြီးသူ့ရွာသို့ပြန်လှည့်သွားတော်မူဖြစ်၏ကြံခီးကိုမြင်းတကောင်နှင့်ကျွန်တော်တယောက်တည်းသာဆက်သွားရတော်မူသို့တော်တယောက်တည်းခီးဆက်ရကံဤမှမြင်းမှာပြဿနာဖြစ်လာ၏မြင်းပါလာလျင်ကျွန်တော်အပေါ်၌ကိုလံဘီယာအာနာပိုင်များပူ၍တန်တရာရှိပြီးမလိုလားအပ်သောအခက်အခဲများပေါ်လာနိုင်သည်ကိုဇိုရီလိုနှင့်ကျွန်တော်နှစ်ယောက်လုံးတွေးမိ၏မဖြစ်နိုင်မြင်းကိုဇိုရီလိုနှင့်ပြန်ပေးလိုက်ပြီးမြင်းမပါဘဲကျွန်တော်ကြံဖန်၍ခီးဆက်ရတော်မည်ဇော်ရီလိုမြင်းကိုဆွဲပြီးပြန်သွား၏ကျွန်တော်ကုန်တင်ကားဂျုံတစည်းကိုကံကောင်းထောက်မှစွာတွေ့၏စင်တာမာတာမြို့မှစိတ်တင်ရန်လာခြင်းဖြစ်၏ကာသမကကျွန်တော်ကိုတင်ရန်အလွယ်တကူပင်သဘောတူ၏ကားနောက်ပိုင်းတွင်တခြားကားဂျုံလိုက်သူများလည်းပါပါသည်ကျွန်တော်တယောက်ဒီသာပတ်စံပေးစီသည့်ခရီးသည်ဖြစ်၏ကားလန်တစ်လျှောက်တွင်ထမင်းဆိုင်များမှာခုနှစ်မိုင်ကသွားပြီးတိုင်းတဆိုင်တွေ့ရ၏အရက်လည်းရ၏ကျွန်တော်တို့ကားလမမှာခုနှစ်မိုင်ခရီးပေါက်တိုင်းတစ်ခါဆင်းပြီးအရက်ဝင်တော့၏ကျွန်တော်ကိုလည်းခေါ်၏ဒေတာဝိုင်တမျိုးကိုကျွန်တော်ကတကြိမ်လင်းတစ်ခွက်မြဟန်ဆောင်တောက်တော်လဲသူကလေးခွက်မြတောက်ဤထို့ကြောင့်စထွက်လာကြပြီးမိုင်30ခန့်ခရီးပေါက်လျင်ပင်သူမူတော့ဤမကြမီလုံးဝကားဆက်မမောင်းနိုင်သည့်အခြေအနေရောက်ဤစင်တာမာတာမျိုးတို့ရောက်ရန်25မိုင်မြတာလိုတော့သည်လမ်းလျှောက်သွားလျင်လဲရောက်မည်ဖြစ်၏သို့သောညနေစောင်းနေပြီကားပေါ်တွင်တညအိပ်ပြီးမနဲ့မှခရီးဆက်ရတော်မည်ကျွန်တော်ကကားရှိခန်းတွင်အိပ်ပြီးကားသမားကအခြားခီးသည်များနှင့်အနောက်ပိုင်းတွင်သွားအိပ်၏မနဲ့9နာရီခန့်တွင်လှဲတစည်းရောက်လာပြီးလမ်းကိုပိတ်၍ရပ်ထားသောကျွန်တော်တို့လော်လီကားကြီးကိုလမ်းဖယ်ခိုင်း၏ကျွန်တော်ကိုကားသမားထင်ပြီးကြိမ်မောင်း၏ကားဘိန်တစ်ဖက်မှာရွှွန့်နစ်နေပါသည်ကားသမားနိုးလာပြီးလဲသမားနှင့်စကားများ၏လဲပေါ်တွင်အမဲရောင်အဝိဝိသောခရိယန်သီလရှင်နှစ်ပါးနှင့်မိန်းကလေးများပါ၏စကားအချင်းအတန်ကြာအောင်များပြီးနောက်ကားကိုလမ်းဘေးရောက်သည့်အထိဝိုင်းတွန်းရွှေ့ရန်သဘောတူကြ၏လမ်းဘေးမှအပင်များကိုဝိုင်းခုတ်ရှင်းကြ၏ဤဒေသမှယောက်ျားတိုင်းတွင်တရှိတချောင်းစီပါ၏တအိမ်ဖြင့်ထဲ့၍လွယ်ထား၏ကြံခုတ်ရာတွင်3ရံအတွက်ဖြစ်ဟန်ရှိ၏နှစ်နာရီခန့်ကြာလျင်နွန်းတွင်ဘိန်းတစ်ဖက်နှင့်နေသောကားကို
လမ်းဘေးရောက်အောင်တွန်းလိုက်နိုင်သည်လမ်းရှင်းသွားလိမ့်မည်တစ်ဖက်လဲပေါ်မှခရိယန်သီလရှင်တစ်ပါးကကျွန်တော်ကိုမေး၏ရှင်ကဘယ်သွားမလို့လဲစင်တာမာတာမြို့ကိုပါဟင်စင်တာမာတာမြို့ကိုသွားမယ်ဆိုရင်ရှင်လမ်းလွဲလိုက်မိနေပြီရှင်ကျွန်ုပ်တို့လဲနဲ့ပြန်လိုက်ခဲ့ပါကျွန်ုပ်တို့ကစင်တာမာတာမြို့အထိတော့မရောက်ဘူးဒါပေမဲ့စင်တာမာတာမြို့နဲ့၅မိုင်အလိုခရီးအထိရောက်မယ်အဲ့ဒီခရီးရောက်တော့မှရှင်ကိုခီးကိုကိုဆက်သွားပေါ့ကျွန်တော်သီလရှင်လဲများနှင့်လိုက်လာခဲ့ပါသည်ကျွန်တော်ဒီလဲနောက်ပိုင်းတွင်မိန်းကလေး၃ယောက်နှင့်အတူထိုင်၏သီလရှင်နှစ်ပါးကရှေ့တွင်လဲမောင်းသူနှင့်အတူထိုင်ပါသည်နေလယ်မွန်းတဲ့ချိန်တွင်ထမင်းဆိုင်တစ်ခုတွင်ကျွန်တော်တို့ခိတ္တနာကြ၏ထမင်းစပွဲတစ်လုံးတွင်ကျွန်တော်နှင့်သီလရှင်နှစ်ပါးကအတူထိုင်၏သီလရှင်များမှာလူကြီးများမဟုတ်နုပြိုသောအရွယ်များဖြစ်၏တပါးမှာအသက်အစိတ်ခန့်ရှိပြီးတဘာမှာအသက်30ခန့်ရှိအောင်မည်သူတို့အသားမှာအလွန်ဖြူ၏တဘာမှာစပိန်လူမျိုးဖြစ်ပြီးတဘာမှာအိုင်ယာလန်လူမျိုးဖြစ်၏တဘာကကျွန်တော်ကိုညင်သာစွာမေးခွန်းတစ်ခုမေး၏ရှင်ဒီဒေတာကမဟုတ်ဘူးထင်တယ်ဟုတ်ပါတယ်ကျွန်တော်ဒီဒေတာကပါဘလင်ကွီလီနေကလာလာပါဒါပေမဲ့ကိုလံဘီယာလူမျိုးတော့မဟုတ်ဘူးထင်တယ်စပင်ကလည်းမမဲဘူးအသားကလည်းနေလောင်ထားလို့သာညိုနေပုံရတယ်ဘယ်မျိုးကလာတာလဲရိုင်ရိုဟာချီမျိုးကပါဘာအလုပ်လုပ်တယ်လဲမိပြင်ဆရာပါโอมีเปลี่ยนแน่ห่อล่ะရှင်တို့အဲ့ဒီလျှက်စီမီးပြင်တဲ့ဌာနမှာကျွန်ုပ်မိษွေတယောက်ရှိတယ်သူ့နာမည်ကပီးရက်ရှင်သိတယ်မဟုတ်လားသိပါရဲ့ခမညာโอဝမ်းတာလိုက်တာနေလဲစားစားတော့ပြီးလင်တိလရှင်နှစ်ပါးလဲရှိရာတို့ပြန်ထသွား၏မကြမီစောစောကမေကွန်းထုတ်ခဲ့သောအိုင်ယာလန်လူမျိုးသီလရှင်ပြန်လျှောက်လာ၏ပြင်သစ်ဘာသာနှင့်ပြောလိုက်၏ကျွန်ုပ်ကိုစိတ်လဲမရှိပါနဲ့ရှင်းကိုကျွန်ုပ်ကကြောက်ချဖို့လဲလုံးဝစိတ်မကူးပါဘူးကျွန်ုပ်ကိုဟိုသီလရှင်ကပြောတယ်ရှင်းဓာတ်ပုံကိုသူသတင်းစာထဲမှာမြင်ဘူးတဲ့ရှင်ဟာရိုင်ရိုဟာချီမြို့အကျဉ်းတော်ကထွက်ပြေးလာတဲ့အကျဉ်းသားမဟုတ်လားကျွန်တော်မငင်းတာတော့ပါဟုတ်ပါတယ်ကျွန်တော်ကိုကိုလံဘီယာအာနာပိုင်တွေလက်ထဲတော့မအပ်ပါနဲ့ခင်ဗျာကျွန်တော်ဟာအကျဉ်းသားဆိုပေမဲ့ဖျားမကြိုက်တဲ့ကောက်ကျစ်တဲ့မကောင်းမှုတစ်ခုခုကိုလုံးမိပြီးထောင်ထဲရောက်တဲ့လူမဟုတ်ပါဘူးကံတရားကြောင့်ခံနေရတဲ့လူပါသီလရှင်ပြန်ထွက်သွား၏ကျွန်တော်တယောက်ဒီဇပွဲရှိတွင်ကြံခဲ့၏ကျွန်တော်ထွက်ပြေးလျင်ကောင်းမလားဒီမှာပဲစွန့်ပြီးဆက်နေရမလားပြေးရင်လဲအချိန်ရှိသေး၍ရနိုင်သေးသည်တော်ရဲဖြတ်ပြေးရန်လဲခြုံမထူသောတော်မှုမဖြစ်နိုင်စရာမရှိဘယ်လိုပြေးမည်လဲကျွန်တော်ရင်တွင်း၌အတွေးမျိုးစုံနှင့်ဘောင်ပင်ခတ်နေ၏။နောက်ဆုံးကုသိုလ်ကံတရားပေါ်၌ပင်ဘဝတစ်ခုလုံးကိုပုံပြီးမပြေးဘဲနေရန်ဆုံးဖြတ်လိုက်၏။မကြမီသီလရှင်နှစ်ပါးပြန်လာ၏။နှစ်ဦးလုံးမျက်နှာမှာအပြုံးရိပ်များနှင့်တန်းနေ၏။ကျွန်တော်နာမည်ကိုမေး၏။ရှင်းနာမည်ဘယ်လိုခေါ်သလဲ?ပပီလွန်ပ
ပါပီလွန်ကျွန်ုပ်တို့နဲ့ဆက်လိုက်ခဲ့ပါကျွန်ုပ်တို့စင်တာမာတာမြို့က9မိုင်အလိုရောက်တဲ့အထိရှင့်ကိုပို့ပေးမယ်ဘာမှစိုးရိမ်ထိတ်လန့်မှုမရှိပဲအေးအေးသာလိုက်ခဲ့လမ်းထဲမှာတော့ဘသူကိုမှစကားမပြောပါနဲ့ငြိမ်ပြီးတော့သာလိုက်ခဲ့ပါတွေ့သမျှလူတွေရှင့်ကိုကျွန်ုပ်တို့ចောင်းကအလုသမားတယောက်လိုပဲထင်ကြလိမ့်မယ်စားတော့စီကိုလဲတီလာရှင်များကပင်အကုန်အကြခံ၏လမ်းတလျှောက်လုံးတီလာရှင်များကျွန်တော်ကိုစကားတလုံးမျှမပြောတော့ထို့သောမပြောခြင်းကြောင့်လဲသမားလဲကျွန်တော်စပိန်စကားကောင်းစွာမတတ်သည်ကိုမသိနိုင်တော့ပါညနေတွင်ထမင်းဆိုင်တစ်ခုသို့ကျွန်တော်တို့ရောက်၏။ဆိုင်ရှိတွင်ဘတ်ကားတစ်စီးရပ်ထား၏။စင်တာမာတာမြို့ကိုသွားမည်ကားဖြစ်၏။ကျွန်တော်ထိုဘတ်ကားနှင့်ဆက်လိုက်သွားရန်ဆုံးဖြတ်လိုက်ပါသည်။ကျွန်တော်ဒီရှိကဘတ်ကားနှင့်လိုက်သွားပါတော့မယ်။ကျွန်တော်ကိုကူညီခဲ့မှုအားလုံးအတွက်ကျေးဇူးတင်လို့မဆုံးပါဘူး။ဟေးမလိုက်နဲ့မလိုက်နဲ့ဒီဘတ်ကားနဲ့သွားရင်တိတ်အန္တရာယ်များလိမ့်မယ်ရှေ့မှာအနည်းဆုံးရဲကင်းစခန်းတစ်ခုနဲ့တော့တွေ့ရအောင်မယ်ကင်းစခန်းရှေ့ရောက်တာနဲ့ခီးတဲ့အလုံးရဲ့မှတ်ပုံတင်စစ်လိုက်မယ်ရှေ့မှာဘာမှတ်ပုံတင်မှမပါဘူးမဟုတ်လားမပါရင်မလွယ်ဘူးချက်ချင်းအဖမ်းခံရလိမ့်မယ်အလွန်ကံကောင်းပါသည်အကယ်၍သာထိုဘတ်ကားနှင့်ကျွန်တော်သာလိုက်သွားပါလျင်ရှေ့တွင်အမှန်ပင်အဖမ်းခံရတော့မည်ဖြစ်၏ကျွန်တော်တို့လဲရဲကင်းစခန်းများအနီးသို့ရောက်သောအခါ၌ကားပေါ်မှခီးတဲ့အားလုံးကိုဆင်းခိုင်းပြီးမှတ်ပုံတင်စစ်နေသည်ကိုတွေ့ရ၏ကျွန်တော်တို့လဲကိုမူမစစ်ပါကျွန်တော်ကလဲလဲပေါ်အိပ်ပျော်နေသောကလေးတစ်ယောက်ဘေးတွင်ဝဲအိပ်ပြီးအိပ်ပျော်ပုံဟန်ဆောင်လာခဲ့၏ညစင်နာရီကန်းတွင်ရဲကင်းစခန်းတစ်ခုရှိသို့ရောက်ကြပြန်၏ထိုစခန်းရှိတွင်လဲဘတ်ကားများကိုရပ်ခိုင်းပြီးမှတ်ပုံတင်မပါသောအမျိုးသမီးတဦးကိုလဲရဲစခန်းထဲဖမ်းခေါ်သွားသည်ကိုလှမ်းမြင်ရ၏ဤပြဿနာကိုဇိုရီလိုလဲကျွန်တော်ကိုမပြောပြဘူးပါသူလဲအမှန်ပင်လုံးလုံးသိပုံမရကြိုးသာသိလျင်ကျွန်တော်တစ်ခုခုကြံလာခဲ့မိမည်ဖြစ်၏မကြမီကျွန်တော်တို့လဲအနီးသို့ရဲသားတဦးရောက်လာ၏ဘယ်သွားကြမလို့လဲကျောင်းမှာအရေးကြီးကိစ္စပေါ်နေလို့ပါနောက်ကျလှကြည့်လားညဆယ်နာရီကျော်နေပြီမတတ်နိုင်ဘူးအရေးကြီးတယ်ဆိုလို့အချိန်မတော်ထွက်ခဲ့ရတာရှင်ကကျမတို့အဖွဲ့မှတ်ပုံတွင်တွေကိုလဲစစ်ဆေးကြည့်ရင်သေးလို့လားမလိုပါဘူးကြွကြပါတိတ်မောင်နေပြီဆိုတော့တတိတော့ထားသွားကြပါခင်ဗျာကျွန်တော်တို့ရဲစခန်းရှိမှအောင်မြင်စွာကြော်လာနိုင်ခဲ့ကြ၏ခရီးယန်တီလာရှင်များကျောင်းရှိသို့ရောက်လေပြီအချိန်မှာညတကောင်အချိန်ဖြစ်၏။ဒီလရှင်နှစ်ပါးမှာကျောင်းဝင်းအတွင်းသို့မဝင်မီဂိဝရတွင်အခြေအတင်စပိန်ဘာသာဖြင့်အငင်းခုံဖြစ်နေကြ၏။အိုင်ယာလန်သူဒီလရှင်၏ပြင်သစ်ဘာသာဖြင့်ပြန်ပြောချက်များအရညစ်နက်နေပြီဖြစ်၍ကျောင်းရှိဒီလရှင်ဂိုင်းညုတ်ဆီယမကြီးကိုကျွန်တော်ပါလာသည့်အကြောင်းကိုတွားလျှောက်ရန်တင့်မတင့်ငင်းခုန်နေကြခြင်းဖြစ်၏။အိန္ဒိယ၌ကျွန်တော်သည်ကြားဝင်ပြီးရှေ့တွင်9မိုင်မြတာလူတော့သောစင်တာမာတာမြို့ခီးကိုမိမိဘာသာမိမိဆက်လျှောက်သွားတော့မည်။သူတို့ကျောင်းတွင်ညမအိတ်တော့ပါဟုဝင်ပြောသင့်၏။ကျွန်တော်ဝင်မပြောမိခဲ့ပါကျွန်တော်မှားသွားခဲ့၏ထိုမှားကြောင့်ပင်နောက်အခါခုနှစ်နှစ်ပတ်လုံးတကြွန်ပြန်ပြီးဆင်းရဲခြင်းမျိုးစုံနှင့်နေခဲ့ရပါသည်
ကျွန်တော်သီလရှင်နှစ်ပါးနဲ့ကြောင်းတဲ့လိုက်ဝင်သွား၏တပားကကျွန်တော်ပါလာသည့်အကြောင်းလျှောက်ရန်သီလရှင်ဂိုင်းကျုပ်ထံသွားပြီးတပားကကျွန်တော်အိယမိကြောင်းဒုတိယဓာတ်ရှိအိတ်ခန်းသို့လိုက်ပို့၏ကျွန်တော်ဂရင်းမော်ခေါင်းချလိုက်သည်နှင့်အိပ်ပျော်သွား၏မနေ့ကျွန်တော်အခန်းတကားကိုခောက်၍နှိုးချိန်၌နေပင်ထွက်၍နေပြီမနေ့ကအိုင်ယာလန်သူတီလာရှင်ကပင်ကျွန်တော်ကိုတီလာရှင်ဂိုင်းချုပ်ကြီးရုံးကန်းသို့ခေါ်သွား၏တီလာရှင်ဂိုင်းချုပ်ကြီးမှာဇပွဲကြီးတစ်ခုနောက်တွင်ထိုင်နေ၏အသက်50ခန့်ရှိလိမ့်မည်ရှင်စပေးစကားတတ်သလားနေနေပဲတက်တယ်။ကိုင်းဒါဖြစ်ရင်လေစကပြန်ကတဆင့်ပဲပြောကြတာပေါ့။အိုင်ယာလန်သူတီလာရှင်ကစကပြန်လုပ်၏။ရှင်ပြင်သည့်လူမျိုးဆို။ဟုတ်ပါရဲ့ခမညာ။ဘိုင်ရိုဟာချီထောင်ကပြေးလာတဲ့အကျဉ်းသားဆိုတာကောဟုတ်သလား။ဟုတ်ပါရဲ့ခမညာ။ဘယ်တော့ကပြေးလာတာလဲ။ခုနလလောက်ရှိပါပြီခုနလတော့ဟုတ်လားအဲ့ဒီလောက်အချိန်ကြာအောင်ဘယ်မှာသွားနေတာလဲနေကြကလူရိုင်းတွေရဲ့ရွာတရွာမှာပါလူရိုင်းရွာမှာနေတယ်ဒါတော့ကျွန်ုပ်လက်မခံခြင်းဘူးကျွန်ုပ်သိသလောက်ဒီလူရိုင်းတွေကလူပြူဘသူကိုမှလက်မခံဘူးသေးဘူးယိုယိုလူပြူတွေကိုမပြောနဲ့ကျွန်ုပ်တို့သာသနာပြုတွေကိုတော့သူတို့လက်ခံတာမဟုတ်ဘူးအင်မတန်ရိုင်းတဲ့အရိုင်းအဆိုင်တွေမှန်ပါတယ်ဒါပေမဲ့ကျွန်တော်6လလုံးလုံးသူတို့နဲ့အတူနေခဲ့ပါတယ်ကျွန်တော်လူရိုင်းများနဲ့အတူနေခဲ့ပုံအကြောင်းကိုပြန်ပြောပြ၏တီလာရှင်ဂိုင်းချုပ်ကမယုံတဝက်ယုံတဝက်ဖြစ်နေ၏ရှင်မဒီလိုလူရိုင်းတွေနဲ့အတူနေခဲ့တယ်ဆိုတာဘယ်လိုတက်တည်ပြနိုင်လဲကျွန်တော်ပလဲများထဲယူလာသည့်အဝတ်အိတ်ကိုထုတ်ပြီးပလဲများကိုတွန်ချပြလိုက်၏ပလဲအလုံးရေဘလောက်ရှိသလဲဒါတော့ကျွန်တော်လဲမရေတွက်ခဲ့ဘူးမသိဘူးမသိဘူးဆိုရင်တော့ဒီပလဲတွေကခိုးလာတာဖြစ်နိုင်တာပဲကျွန်တော်စိတ်တူသွား၏ဂိုင်းချုပ်ဆရာကြီးခင်ဗျာကျွန်တော်ပြောခဲ့တဲ့စကားတွေအကုန်လုံးကအမှန်တွေကြီးပါဆရာကြီးမယုံရင်ကျွန်တော်ဖြတ်ကျော်လာခဲ့တဲ့လမ်းတစ်လျှောက်လုံးကမြို့ရွာတွေမှာပလဲအိတ်ပျောက်တဲ့လူရှိသလားလို့လိုက်မေးကြည့်ပါစုံစမ်းကြည့်ပါဆရာကြီးစုံစမ်းပြီးတဲ့အထိဒီเจ้าကအပြင်မထွက်ရဘူးဆိုရင်လဲကျွန်တော်မထွက်ဘူးခရီးဆက်မသွားသေးဘူးကျွန်တော်မှာ300ရာငွေလဲပါပါသေးတယ်ကျွန်တော်ဆရာကြီးเจ้าမှာစောင့်နေတော့စားစရိတ်တွေအကုန်လဲဆရာကြီးကျေနပ်တယ်လို့ရှင်းပေးပါမယ်ကြိုက်တယ်လို့ကျေနပ်တဲ့အထိလိုက်စုံစမ်းပါကျွန်တော်အခန်းကိုတကားပိတ်ပြီးကျောင်းဝင်းထဲလုံးဝမစင်းပဲစောင့်နေပါမယ်ပလဲတွေကိုလည်းဆရာကြီးလက်ထဲမှာသာထားပါဂိုင်းချုပ်သီလရှင်ဆရာကြီးကကျွန်တော်မျက်နှာကိုတစ်ချက်စိုက်ကြည့်လိုက်၏မြည်တော့ဆုံးဖြတ်သင့်ဒီကိုချိန်ဆကြည့်နေဟန်ရှိ၏ခက်နေဟန်ရှိ၏ဂိုင်းဒီလိုဆိုရင်ပြီးရောတေးကြအောင်တော့ကျွန်ုပ်စုံစမ်းကြည့်လိုက်အောင်မယ်မကြပါဘူးတရက်နှစ်ရက်ပါအခန်းထဲမှာလဲပိတ်ပြီးနေစရာမလိုဘူးကျောင်းဝင်းတဲကဥယျင်အထဲကြိုက်တယ်လို့သွားပါနေပါအစားအသောက်ကိုတော့မိဘတွေကအလုပ်သမားတွေနဲ့စားတဲ့အချိန်သွားစားပါကျွန်တော်ဂိုင်းချုပ်ကြီးအခန်းမှထွက်လာပြီးမိမိအခန်းသို့ပြန်ရန်ဟန်ပြင်လိုက်၏အယလန်သူတီလာရှင်ကကျွန်တော်လက်ကိုဆွဲပြီးမိဘကြောင့်တို့ခေါ်သွား၏မနှက်စာကြွေး၏က
ကျွန်တော်ဘယ်သို့ကျေးဇူးတင်ကြောင်းပြောရမည်ကိုပင်မသိတော့ပါကျွန်တော်အိတ်ခန်းသို့ပြန်လာခဲ့၏အခန်းပရင်ပေါင်းမှကြည့်လျင်စင်တာမာတာမြို့နှင့်ပင်လယ်ပြင်ကြီးကိုလမ်းမြင်နေရ၏ကျွန်တော်ဂိုင်းကျုပ်သီလရှင်ကြီးကိုမယုံပါပညာတတ်ပါဟုဆိုသောဤသီလရှင်ဆရာကြီးသည်ဘာကြောင့်ပြင်သစ်စကားမပြောတတ်ရသလဲမဖြစ်နိုင်ကျွန်တော်ထိုညတွင်ပင်သီလရှင်เจ้าမှဆက်လက်ထွက်ပြေးရန်ဆုံးဖြတ်လိုက်၏ပလဲအလုံးကိုလည်းသီလရှင်ကြီးလက်ထဲဆုံးကျင်ဆုံးပါစေတော့မတတ်နိုင်ပြီနေ့လယ်တနာရီကန့်တွင်အခန်းတကားခောက်တံကြရ၏တကားဖွင့်လိုက်လျင်အိုင်ယာလန်သူသီလရှင်ကိုတွေ့ရ၏နေလဲစာစားရန်လာခေါ်ခြင်းဖြစ်၏မိဘကြောင့်တို့ကျွန်တော်လိုက်သွား၏ဇပွဲတစ်လုံးတွင်ဝင်ထိုင်လိုက်၏အစာစားစားမည်ပြုသည်နှင့်မိဘကြောင့်တကားပွင့်ပြီးရဲသားလေးယောက်ဝင်လာ၏အရာရှိလောက်သူက6လုံးပြူးကိုကင်ထားပြီးကျန်ငယ်သား3ဦးကရိုင်ဖယ်တနတ်များကိုကင်ထား၏မလှုပ်နဲ့လှုပ်တာနဲ့မင်းသေးပြီသာမှတ်လိုက်တော့ရာရှိကလှမ်းပြောလိုက်ခြင်းဖြစ်၏ကျွန်တော်မိတ်ဆွေသီလရှင်မှာအံ့ဩစွာကြက်တီတီ၍ငေးကြည့်နေပြီးရုတ်တရက်သတိမေ့မျော၍ကျမ်းမြင်ပေါ်သို့လဲကျသွား၏ကျွန်တော်ကိုလက်ထိတ်ခတ်လိုက်၏ကျွန်တော်ပစ္စည်းများကိုရှာ၏အဲ့ထဲမှဂျာတိုလက်ဆောင်ပေးလိုက်တော့ပြီးဆိုရွှေပြားအလုံးကိုအရာရှိလောက်သူကသိမ်းယူပြီးသူ့ဘောင်းမီအိတ်တွင်းသို့ထည့်လိုက်၏ကျွန်တော်ကိုသီလရှင်ကျောင်းအပြင်သို့ထုတ်လာ၏အသင့်ဆောင်နေသောကားပေါ်သို့တက်စီ၏ကားသမားမှလူမဲတဦးဖြစ်၏ကားပေါ်ရောက်မှပင်အငိုင်းမိခံရ၍တုံလှုပ်နေသောကျွန်တော်စိတ်များကိုပြန်လဲတည်ငြိမ်အောင်ကြိုးစားနိုင်၏အဖမ်းခံရပြန်ပြီအရေးမကြီးမျောလင့်ချက်မကုန်သေးကြာနိုင်ရင်လွတ်ကိုလွတ်ရအောင်မည်ခုချိန်၌ဘသူကိုမျှအတနာခံ၍ရနိုင်သောအချိန်မဟုတ်တော့မိမိကိုယ်ကိုယ်သာမိမိအားထားရမည်ပထမဆုံးအရေးကြီးသည်မှာကိုကိုကိုအဖမ်းခံရပြီဆိုသည်နှင့်ချက်ချင်းအားလျှော့ပြီးကြွက်ဆုပ်လေးတကောင်အဖြစ်ကိုမရောက်သွားစေပဲဖြစ်သမျှရင်ဆိုင်မီအခက်အခဲအားလုံးကိုပြန်ကျော်လွှားအောင်မီဟုသောစိတ်ဓာတ်ကိုမွေးရေးဖြစ်၏ယက်စကန်တို့ရောက်ခဲ့ပြီမင်းစပေးစကားတတ်သလားရဲတူကမေး၏မတတ်ဘူးစကားပြန်လုပ်ဖို့တက်ကြွတော့ခေါ်စမ်းတက်ကြွရောက်လာ၏ပြင်သစ်စကားဖြင့်မေး၏မင်းဟာရိုင်ရိုဟာချီမြို့အချင်းတောင်ကလွန်ခဲ့တဲ့တစ်နှစ်ကထွက်ပြေးလာတဲ့ပြင်သစ်မဟုတ်လားမဟုတ်ဘူးသူကိုမှရှိတဲ့အမှတ်အသားတွေစစ်ကြည့်စမ်းကျွန်တော်အင်ဂျီကိုချွတ်လိုက်၏မင်းကြောင်ရုပ်များကိုစစ်ဆေး၏ဘယ်လက်မကိုကြည့်၏ဒီမှာလက်မလဲပြတ်နေတယ်ရင်ဘတ်မှာလဲမင်းကြောင်ရုပ်တွေနဲ့ဗိုင်ရိုဟာချီကရဲလှမ်းပို့ထားတဲ့ဂျင်းနန်းအမှတ်အသားတွေနဲ့အကုန်ကိုက်နေတာပဲမင်းလူညာကျွန်တော်လူညာမဟုတ်ဘူးကျွန်တော်ရိုင်ရိုဟာချီအချင်းတောင်ကပြေးခဲ့တာတော့အမှန်တယ်ဒါပေမဲ့လွန်ခဲ့တဲ့တစ်နှစ်ကပြေးလာတာတော့မဟုတ်ဘူးကျုပ်ပြေးခဲ့တာ9လပဲရှိသေးတယ်9လနဲ့တစ်နှစ်ဘာထူးလဲကိုင်းကိုင်းရှိတယ်မင်းဖော်တွေရှိတဲ့နေရာခုပဲပို့ပေးလိုက်မယ်ကျောင်းမှာအဖို့မပါဘူး
တယောက်တည်းပြေးခဲ့တာဟုတ်ပါတယ်ပြေးတာတော့မင်းတယောက်တည်းပါဒါပေမဲ့မင်းနဲ့အတူတကြွန်းကအတူလစ်လာတဲ့အကောင်တွေရှိကြသေးတယ်မဟုတ်လားမင်းမေ့ကုန်ပြီလားရဲသားတယောက်ကကျွန်တော်ကိုအချုပ်ခန်းများရှိရာဘက်သို့ခေါ်လာ၏အချုပ်ခန်းတစ်ခုကိုဖွင့်လိုက်လျင်အတွင်း၌တကြွန်းမှကျွန်တော်ပြေးပေါ်ရဲပေါ်၅ယောက်ကိုတွေ့လိုက်ရ၏၅ယောက်လုံးကျွန်တော်ဖဲ့၍ဝမ်းမြောက်စွာကြိုဆိုကြ၏ကျွန်တော်တို့ကခမားတော့လွတ်ပြီးအဝေးရောက်သွားပြီလို့ထင်နေတာကလိုစီကပြောလိုက်၏ကျွန်တော်ရဲပေါ်များ၏မျက်နှာကိုမြင်တွေ့ရလျင်ကျွန်တော်ချက်ချင်းပြန်လန်းဆန်းသွား၏ကဲခုဘယ်လိုပြန်ရောက်လာတယ်ဆိုတာပြောပြစမ်းပါဖြည်းဖြည်းပေါ်ပြောပါမယ်ခမားတို့ကဒီရောက်နေကြတာဘလောက်ကြာပြီလဲ3လရှိပြီရဲတွေကကောင်းကောင်းရောဆက်ဆံကြရဲ့လားကောင်းတယ်လို့တော့ပြောလို့မရဘူးဆိုးတယ်လို့လည်းပြောလို့မရဘူးဒီလိုပါပဲခုကျွန်တော်တို့ကိုဘာလင်ကွီးမြို့ကိုပြောင်းအောင်မယ်အဲ့ဒီမြို့အကျဉ်းတော်ကမှပြင်သစ်အာဏာပိုင်တွေကိုပြန်လွှဲပေးမလို့တဲ့ဘာကြောင့်များသူတို့ပြင်သစ်အာဏာပိုင်တွေကိုမျက်နှာလိုမျက်နှာရလွှဲပေးခြင်းနေကြတာလည်းမသိဘူးခင်ဗျားတို့အကျဉ်းစခန်းဖောက်ပြေးဖို့အခွင့်အလမ်းလေးပါလေကောတခါမှမကြုံခဲ့ကြဘူးလားမကြုံဘူးမလွယ်ဘူးခမားလွတ်ပြေးပြီးကလေးကသူတို့တိတ်သတိထားကြတယ်အထူးအဆောင်တွေဘာတွေချထားသေးသလားနေ့ဘက်မှာတော့မထားဘူးညဘက်မှာတော့3ယောက်ချထားတယ်အချုပ်ခန်းတွေကကောလုံးဝအပြင်ပေးမထွက်ဘူးလားပေးထွက်ပါတယ်မနေ့ဘက်2နာရီညနေဘက်3နာရီထောင်ဝင်းထဲမှာလမ်းပေးလျှောက်တယ်တခြားနေကန်အကျဉ်းသားတွေကရောရိုးရိုးအကျဉ်းသားတွေပဲလားဟုတ်ပါတယ်အများဆုံးကတော့တခိုးနဲ့လူသက်သမားတွေပါအောက်တန်းစားအကျဉ်းသားတွေပါအန်ဒီရော့ရှိတယ်အင်မတန်သတိထားရတယ်နေ့လယ်တနာရီကန့်တွင်ရဲအဆောင်တယောက်ကျွန်တော်ကိုလာထုတ်၏ထောင်ပိုင်ကြီးထံခေါ်သွား၏ထောင်ပိုင်ကြီးမှာအသံမဲတူဖြစ်၏သူ့မျက်လုံးမှာအလွန်ကောက်ကျစ်သည့်အသွင်များကိုစောင့်နေ၏အသက်50ခန့်ရှိမည်မင်းထောင်ဖောက်ပြေးပြီးခုနှစ်လလုံးလုံးဘယ်မှာသွားနေသလဲဂိုင်ရိုအာချီလူရိုင်းတွေရွာမှာမင်းငါ့ကိုညာမဖြစ်နဲ့ငါကိုညာတဲ့အကောင်ဟာဘယ်လိုအပြစ်ဒဏ်မျိုးခံရမယ်ဆိုတာမင်းနားလည်တယ်မဟုတ်လားနားလည်ပါတယ်ကျွန်တော်ခမားကိုညာနေတာမဟုတ်ဘူးအမှန်ကိုဖြေနေတာကောင်းပြီလူရိုင်းတွေရွာမှာပဲခုနှစ်လလုံးလုံးနေခဲ့တယ်ထားပါတော့ဟောဒီပီဆို36ပြားကဘယ်ကခိုးလာတာလဲကျွန်တော်ခိုးလာတာမဟုတ်ဘူးကျွန်တော်မိတ်ဆွေလူရိုင်းကောင်းဆောင်ဂျာတူကပြေးလိုက်တာလူရိုင်းကောင်းဆောင်တယောက်ကဒီလောက်ပဲချမ်းသာလားဒီလောက်ပဲငွေထုတ်ပေးနိုင်သလားဒီမှာထောင်ပိုင်ကြီးခမားဘာမှအပူတွေမေးမနေနဲ့တော့ခမားဒီငွေတွေကိုခိုးလာတယ်လို့ထင်ရင်ဘယ်ရက်ကဘသူစီကခိုးလာတယ်ဆိုတာကိုစုံစမ်းပါစုံစမ်းလို့ရရင်ကျွန်တော်ကိုတရားစွဲပါကျွန်တော်စကားကိုမယုံရင်ဆက်မေးနေလို့အပူပဲခမားကိုခုကျွန်တော်ပြောပြသည်။ဟာအမှန်တွေကြီးပဲကောင်းပြီလေဒါကတော့စုံစမ်းရမှာပဲမင်းထောင်ဖောက်ပြေးတယ်ဆိုတဲ့အမှုဟာဘလောက်ကြီးတယ်ဆိုတာသိရလားနောက်လူသက်သမားအန်တိုနီယိုလိုလူကိုခေါ်ထုတ်သွားတာကတော့ဘလောက်အပြစ်ကြီးတယ်ထင်လဲမင်းကိုတေးတန်းစီရင်ဖို့ပြင်သစ်အာဏာပိုင်တွေကလည်းပြန်တောင်းနေတယ်။ကဲငါလက်ထဲရှိတုံးမှာတော့မင်းကိုလွတ်လွတ်လပ်လပ်မထားရဲဘူး။မင်းဖော်တွေနဲ့မထားဘူး။
အမောင်ငန်းတဲ့တိုက်ပိတ်ထားမယ်။ဟောဒီငွေတွေကိုတော့ဘသူစီကခိုးလာတယ်ဆိုတာအသေးအချစုံစမ်းမယ်။မင်းပြောသလိုခိုးခဲ့တာမဟုတ်ဘူး။မင်းကိုယ်ပိုင်ဆိုရင်တော့လေဘာမှမဘူးနဲ့။ငါထောင်ကပြောင်းမဲ့နေ့မှာပြန်ပေးလိုက်မယ်။အဆောင်များကကျွန်တော်ကိုထောင်ပိုင်ကြီးခန်းမှခေါ်ထုတ်သွား၏။မြေအောက်ရှိအမောင်တိုက်အချုပ်ခန်းထဲတွင်ပြီးတော့ခတ်လိုက်ကြ၏။အမောင်တိုက်ထဲရောက်ပြီးမျက်စိကျင်သာရ၍ဘေးပတ်ပတ်လေကိုအားစိုက်ကြည့်လိုက်ရင်အချုပ်ခန်းနံရံမှာတန်တိုင်များနှင့်ကပ်နေသည်ကိုလည်းတွေ့ရ၏။အခြားအချုပ်ခန်းတစ်ခုစီတွင်အချုပ်သား2ယောက်မှ3ယောက်အထိရှိ၏။အနက်အသက်မှလည်းအလွန်ဆိုးလိုက်၏။ဒီမာတစ်ဖက်ကမ်းမှအကျဉ်းသားတယောက်ကကျွန်တော်ကိုခေါ်နေခြင်းဖြစ်၏ဟုတ်ကဲ့ကျွန်တော်စကားကိုတေးသေးချာချာနားထောင်ခမည်းအားအခန်းရဲ့အနောက်ဖက်တောင်မှာတစ်ပြားတစ်ပြားတွေ့မယ်အဲ့ဒီတစ်ပြားကခမည်းခင်းအိပ်ဖို့ပဲညာဘက်မှာတော့ရေထက်ထားတဲ့တတ်ထုဘူးတစ်ခုတွေ့မယ်ရေကိုမလိုပဲလုံးဝမသုံးနဲ့နဗံမနဲ့ဆိုရင်ခမားကိုသူတို့ရေမပေးတော့ဘူးတောက်ဆရာမကြံရင်ခမားသိတ်ဒုက္ခရောက်နေမယ်ဘယ်ဘက်မှာတော့သူ့ဘုံတစ်ခုတွေ့မယ်အဲ့ဒါခမားအပေါ့အလေးသွားဖို့နေရပဲခမားဂျာကင်အင်းကြီးကိုချွတ်ပြီးအဲ့ဒီသူ့ဘုံကိုသွားအုပ်ထားလိုက်မအုပ်သေးသမျှအနံ့ဇိုးတွေထွက်ပြီးခမားအိတ်လို့ရမှာမဟုတ်ဘူးကျုပ်တို့အခန်းကဘုံတွေလဲအကုံအင်းကြီးချွတ်ပြီးအုပ်ထားရတယ်။မောင်တဲ၌စမ်းသွားပြီးတစ်ဖက်ညွန်ကြားသည့်အတိုင်းလှုပ်လိုက်၏။တစ်ဖက်မှအချင်းသားများ၏မျက်နှာကိုမောင်တဲတွင်မြည်သို့မျှမှန်းကြည့်၍မရပါ။လူမဲဒေသခံများဖြစ်သည်ဟုထင်ရ၏။ခမားအခန်းထဲကိုဒီတက်တိုင်းရေပြည့်လာလိမ့်မယ်။ရေဝင်လာပြီဆိုရင်ကြွက်တွေလဲခမားအခန်းထဲဝင်လာမယ်မောင်းဖို့မကြိုးစားနဲ့တပ်ဖို့သာကြိုးစားမောင်းရင်ပြေးကြမှာမဟုတ်ဘူးခမားကိုကိုက်လိမ့်မယ်ခမားခုအမောင်ငန်းနဲ့ရောက်နေတာဘလောက်ကြာပြီလဲနှစ်လကြံတဲ့လူတွေကရောသုံးလထက်တော့ဘယ်သူမှမပူကြပါဘူးဘာဖြစ်လို့လဲ သုံးလပြည့်အောင်ဘယ်သူမှမခံနိုင်ကြဘူးမပြည့်ခင်သေးတာပဲဘယ်လိုသေးတာလဲဒီမှာအနေကြရင်လူဟာတစ်နေ့တခြားအားဆုတ်လာမယ်နောက်ဒီတိတ်တက်တဲ့နေ့ရောက်တော့ရေမကူးနိုင်ပဲရေနစ်ပြီးသေကြတာပါရက်ဆက်လှပါလားခင်ဗျားတို့တိုင်းပြည်ဟာအကျဉ်းသားတွေပေါ်အင်မတန်ရက်ဆက်ကြတာပဲကျွန်တော်တို့တိုင်းပြည်တယ်မဟုတ်ဘူးခင်ဗျားတို့ပြင်သစ်ပြည်မှာလဲရက်ဆက်ကြတာပဲမဟုတ်လားကျွန်တော်တို့တိုင်းပြည်မှာတေဒံနဲ့အနှစ်20ဆိုတဲ့ပြစ်ဒဏ်ပဲရှိတယ်တသက်တကျွန်းဒဏ်ဆိုတာမရှိဘူးခင်ဗျားဘာအမှုနဲ့ဒီရောက်လာတာလဲလူဗနေရောက်တက်ခဲ့တယ်လေတယောက်တည်းပါတယောက်တည်းတက်မိတာနဲ့ဒီလိုအပြစ်ဒဏ်မျိုးပေးရသလားဒါတော့ရက်ဆက်လွန်ပါလေညင်းနေကြလို့အဖို့ပဲခမားကောဘယ်နှယောက်တက်ခဲ့တယ်လဲကျွန်တော်ကတော့လင်ရောမယားရောตาရော၃ယောက်တက်ခဲ့တယ်ဘာအတွက်လဲကျွန်တော်ညီကိုတက်လို့ဘလို့တတ်တာလဲရရဆက်ဆက်ပဲဘလို့ရရဆက်ဆက်လဲကျွန်တော်ညီက9နှစ်ကလေးသူတို့သားနဲ့အမြဲရန်ဖြစ်တယ်သူတို့သားရဲ့ခေါင်းကိုငဲနဲ့ပေါက်ဖူးတယ်ဒီလိုနဲ့တိတော့ကျွန်တော်ညီပျောက်သွားတယ်၃ရက်ကြာမှတက်ပြီးနွားချီလောင်တဲ့တဲအထဲပစ်ထားတာတွေ့ရတယ်
မယားကသူတို့တတ်မိပါတယ်လို့ဝန်ခံတယ်ဒါကြောင့်၃ယောက်လုံးကျွန်တော်တတ်ပစ်လိုက်တာတရားရုံးကအပြစ်ဒဏ်ဘယ်လောက်ချတယ်လဲအနှစ်20ဒီအမောင်ကန်းတဲ့ကိုဘာကြောင့်ပို့တာလဲထောင်ထဲရောက်မှပလိတ်တယောက်ကိုထပ်ရိုက်ပြီလို့ဒီပလိတ်ကသူတို့အမျိုးလေမြင်တာနဲ့ဒေါသဖြစ်လာပြီးရိုက်လိုက်မိတာအမောင်ကန်းအဝင်တကာမှပွင့်သွား၏ထောင်ဝါရာတယောက်နဲ့အကျဉ်းသားနှစ်ယောက်ဝင်လာ၏ကျဉ်းသားများမှာဘုံကြီးနှစ်ခုကိုထမ်းလာကြ၏သူတို့နောက်မှရိုင်ဖယ်တနတ်ကိုင်ဝါဒါနှစ်ယောက်လိုက်လာပြန်၏အညစ်အကြေးများလာသိမ့်၏အချုပ်ခန်းတစ်ခုစီဖွင့်ပြီးစီအိုများကိုသိမ့်၏စီနတ်မှာတခန်းလုံးအသက်ရှူကြအောင်လှောင်ထနေ၏ကျွန်တော်အခန်းတန်ရှင်းရေးကိုလှုပ်တော့အကျဉ်းသားကမထွက်မီအထုပ်ငယ်တစ်ထုပ်ကိုချသွား၏သူတို့ပြန်သွား၍ထိုထုပ်ကိုဖွင့်လိုက်လျင်စစ်ကရက်နှစ်ဘူးမီးကျစ်တစ်ဘူးနှင့်စာရွက်ခောက်ကလေးတစ်ခုပါ၏ကျွန်တော်ချက်ချင်းဖောက်ပြီးအနီးဘက်ဝန်းကျင်မှဘဝတူအကျဉ်းသားများကိုတလိပ်စီဝေလိုက်၏ထို့နောက်စာရွက်ခောက်ကလေးကိုဖွင့်ပြီးမီးကျစ်စံတစ်ခုကိုချစ်၍ဖတ်ကြည့်လိုက်၏ပပီလွန်စိတ်ဓာတ်ကြမသွားစေနဲ့ပြုတောင်းထားကျွန်တော်တို့အစွမ်းကုန်ကူကြမယ်နတ်ဗံခမည်းစာရေးဖို့ခဲတံနဲ့စာရွက်ပို့ပေးလိုက်အောင်မယ်တင့်ရဲပေါ်များထိုစာကိုဖတ်ပြီးကျွန်တော်အလွန်အားတက်သွား၏ကျွန်တော်ရဲပေါ်များရောက်နေကြသလိုပင်ရင်ထဲ၌နှွေးထွေး၍သွား၏အမောင်တိုင်းအတွင်းမှအကျဉ်းသားများမှစစ်ကရက်ကိုစီဖြင့်မင်္ဂလာယူနေကြ၏လူအလုံး18ယောက်တည်တည်ရှိပါသည်ဘသူမြတယောက်ကိုတယောက်စကားမပြောကြဒီတက်လာချိန်တွင်ကျွန်တော်လယ်ပင်မြုပ်သည့်အထိအချုပ်ခန်းတွင်သို့ရေဝင်လာ၏ကိုကိုကိုအမောင်တဲတွင်ရေမွန်းပြီးမသေးအောင်အတော်ကြိုးစားရ၏ကျွန်တော်အတွေ့များတွင်သီလရှင်ဂိုင်းချုပ်ကြီးကိုရုတ်တရက်သတိရလိုက်ပြီးတကိုယ်လုံးထူပူသွားအောင်ဒေါသမီးပွားမိ၏တကယ်တော့ကျွန်တော်အမှားပါတိလရှင်များကိုဘာကြောင့်ယုံကြည်မိလိုက်သနည်းလဲပေါ်တွင်လဲတခွန်းနှခွန်းပြင်သစ်လို့ပြောလိုက်မိသဖြင့်လဲမောင်းသမားကရိတ်မိသွားပြီးကြောက်ချလေသလားဒီရေတစ်နှစ်နှစ်ကြိမ်တက်၏ဒီတက်ချိန်တွင်ရေကူးနေရပြီးကြံချိန်တွင်အမောင်ကန်းမှာအလွန်ပူလိုက်ပထမဖဏတ်နှင့်ခြေအိတ်ကိုကျွန်တော်ချွတ်သည်နောက်အင်ဂျီနောက်ဘောင်းမီနောက်တကိုယ်လုံးရှိအဝတ်အစားများချွတ်ပြီးတန်တန်းများအပေါ်တင်ထားလိုက်၏ကြောမှပြေးခဲ့သောခရီးမှာမိုင်ပေါင်း1500ပောက်ခဲ့ပြီဖြစ်၏ဖျားဖျားဒီခီးရောက်အောင်ပြေးနိုင်ခဲ့ပြီးမှဒီအမောင်ကန်းတွင်ပင်ကို့ဘဝကိုအဆုံးတတ်ရကြည်တော့မည်လားမတတ်ချင်ပါဖျားကယ်မလို့ဒီလိုမတတ်ပြရစေနဲ့ကျွန်တော်လွတ်မြောက်ရမည်အားလုံးမှာကျွန်တော်မိုက်ပြစ်များဖြစ်၏အလွန်ချစ်စရာကောင်းသောကိုအာချီလာလူရိုင်းများကိုယူမိုက်စွာစွန့်ထွက်လာခဲ့မိသည်တသက်လုံးသူတို့နှင့်အတူနေလိုက်မိလျင်ကောင်းပြီစွာဟိုမှာရဲမရှိထောင်မရှိကိုကိုမုန်းတဲ့လူမရှိငွေဆိုတာဘာမျှရှာနေစရာမလိုဩငါမှားလေစွာငါအပြန်ဖန်းခံရတဲ့သတင်းကိုကြားရင်ပြင်သစ်မှာရှိကြတဲ့ငါကိုမတရားအပြစ်ဒဏ်ပေးတဲ့မသူတော်တရားသူကြီးဂျူရီလူကြီးနဲ့ရဲစွဲချတွေကတော့ဝမ်းသာလွန်းလို့ဟားတိုက်ပြီးဘလောက်ရင်နေကြမလဲငါမိသားစုနဲ့ငါချစ်တဲ့လူတွေကော
ဘယ်လိုနေကြလိမ့်မလဲငါလွတ်သွားပြီဆိုတဲ့သတင်းကြားတော့ကတော့သူတို့အလွန်ဝမ်းသာကြမယ်ခုငါကိုဖမ်းမိလိုက်ပြီဆိုတဲ့သတင်းကြားရရင်တော့သူတို့ဘလောက်ပူဆွေးတော့ကရောက်ကြမလဲဘုရားတပည့်တော်လူမိုက်ကိုလူရင်ကျေးတို့လောကမှာငြိမ်းချမ်းစွာပြန်နေနိုင်တဲ့ဘဝရောက်တဲ့အထိပြန်ဖို့ပြေတော်မူပါတပည့်တော်ဟာအပြစ်ရှိသူမဟုတ်ပါဘူးအပြစ်မဲ့သူအမှန်ဆိုတဲ့အကြောင်းပဝန်းကျင်တစ်ခုလုံးကိုလက်ခံသည့်အထိတရားသောတည့်တည်ထူခွင့်ပြေတော်မူပါကျွန်တော် secret တလိပ်ညှိတော့လိုက်ဒီရေတက်လာပြန်ခဲ့ပြီကျွန်တော်ချင်းမျက်စိမြုပ်သည့်အထိရေပြည့်ခဲ့ပြန်ပြီလာပြီဟေ့ချက်ရိုက်ကျွဲ့အုပ်ကြီးများဝင်လာ၏အမောင်တိုက်တစ်ခုလုံးငရဲကန်တစ်ခုကဲ့သို့ဆူညံနေ၏အာနဲနေသူများမှာကျွဲ့များရန်ကိုမခုခံနိုင်သဖြင့်အချုပ်ခန်းတန်တန်းများအတိုင်းအမြင့်ဆုံးရောက်သည့်အထိခိုတက်ပြီးအောက်မှလိုက်တက်လာသည့်ကြွက်များကိုက်သည်များကိုငြိမ်ပြီးခံနေကြရ၏ကျွန်တော်မှာအခန်းထဲမှကြောခင်းအိတ်နိုင်သောပြင်ချက်ကိုယူပြီးဝင်လာသည်များကြွက်များကိုစီးရိုက်နေမိ၏ကြာရှည်မရိုက်နိုင်ပါတနာရီခန့်ကြာလျင်ညောင်းလာ၏မကြာခဏနားရ၏နားလိုက်သည်နှင့်ခန္ဓာကိုယ်မှမိယာနေရာကိုကြွက်ဆိုးများကမညာတန်းဝင်ကြိုက်ကြ၏ဒီကြ၍ရေများအခန်းတွင်မှပြန်ကြသွားလျင်အခန်းကြမ်းမြင်တစ်ခုလုံးရွှွန့်နုံများလက်သုံးလုံးကတင်ကြံနေတတ်၏ဤရွှွန့်များပေါ်၌အဘယ်သို့အိပ်ရမည်နည်းဖနတ်စီးပြီးလမ်းလျှောက်ရံပင်မလွယ်ထို့ကြောင့်ဖနတ်ကိုအမြဲချွတ်ထားရ၏ဒီရေမှာ17နာရီကြာတစ်ချိန်တက်၏အချုပ်ခန်းထဲ၌ရေရှမ်းနေချိန်မှာဒီရေတစ်ချိန်တက်လျင်9နာရီကြာ၏ကျွန်တော်တွေးကြည့်သည်ဒီရေနှင့်ကျွန်တော်ဘဝမှာအဆိုးအကောင်များအမြဲတွဲနေသည်တကြွန်းမာရိုနီအချင်းတော်မှအောင်မြင်စွာပြေးနိုင်ခဲ့သည်မှာဒီကြချင်းကိုလိမ္မာစွာတွက်ချက်ပြီးအကျိုးရှိအောင်သုံးဓာတ်ခဲ့၍ဖြစ်၏ဘိုင်ရိုဟာချီ၌ကျွန်တော်အဖမ်းခံရသည်မှာဒီကြနှုံးကိုမှန်ကန်စွာမတွက်ဆနိုင်ခဲ့သည်ဖြင့်နောက်ဆုံးအကျိုးရုပ်ခဲ့ခြင်းဖြစ်၏အံ့စရာဖြစ်၏ကျွန်တော်စိတ်ဓာတ်မကြပါမှန်သည်အနှဲငယ်မျှပင်မကြပါကျွန်တော်ဒီစိတ်အနှဲငယ်အနာရ၍အတိတ်ကိုတွေးမိလိုက်တိုင်းကျွန်တော်ဘဝချမ်းမြေ့စရာအတွေ့အကြုံများကိုသာပြန်စင်စားပြီးတွေး၏ပီတိဖြစ်၏အများဆုံးကျွန်တော်တွေးမိသည်မှာလာလီနှင့်ဇူလာမတို့ညီမများနှင့်ပျော်ရွှင်စွာအတူနေခဲ့ရသောအချိန်များဖြစ်၏လွတ်လပ်ခြင်းဟူသည်မှာလာလီနှင့်ဇူလာမာတို့ကဘာတွင်သာရှိပါသည်တစ်ပြားပေါ်တွင်ကျွန်တော်ကြောခင်းလိုက်၏ secret တလိပ်ကိုထုတ်ပြီးဖွာလိုက်၏ကျွန်တော်သီလရှင်များကျောင်း၌ရှိနေသည်ကိုရဲအားဘသူသွားလက်ထောက်ချခဲ့သလဲလက်ထောက်ချသည့်သူကိုအပြင်ထွက်ပြီးကလေးစားချေပြစ်လိုက်ခြင်းသည်၏မဖြစ်နိုင်ဤတွေးကိုချက်ချင်းဖြောက်ရမည်ကျွန်တော်တနေ့လက်စားချေရမည်မှာအဓိကရန်သူများဖြစ်၏ကျွန်တော်ကိုတကြွန်းမတရားပို့ခဲ့သူများဖြစ်၏အသေးစိတ်ရန်သူများအပေါ်၌တုံ့ပြန်ခြင်းစိတ်ကိုဖြောက်ရမည်ကျွန်တော်အမှန်ငန်းထဲရောက်နေသည်မှာ3ရက်ရှိသွားပြီအခန်းမှာအမြဲမှောင်နေသည်ဖြင့်နေနေညကိုလည်းကျွန်တော်မခွဲကြနိုင်အခန်းပြင်မှကျွန်တော်ရဲဘော်များနှင့်လည်းနေတိုင်းအဆက်အသွယ်ရ၏အဆက်အသွယ်လုပ်ပေးနေသောအလုသမားအချင်းသားမှအလွန်စွန့်စား၍လုပ်ပေးနေခြင်းဖြစ်၏
မိသာမိသွားခဲ့ရင်သူ့အဖို့လုံးဝတတ်တာစရာတွေ့မည်မဟုတ်ကျွန်တော်ခုရောက်နေသောအမောင်တိုက်ထဲကိုချက်ချင်းပြောင်း၍စံမြန်းရမည်ဖြစ်၏ယနေ့ကျွန်တော်ထံရောက်လာသောစာတွင်ဘာဘီလုံခမားစိတ်ဓာတ်မကြဘူးဆိုတာသိလို့ကျွန်တော်တို့အားလုံးဝမ်းသာနေတယ်ပြင်သစ်စကားတက်တဲ့ခမားမိတ်ဆွေခရိယန်တီလာရှင်ခမားကိုလာတွေ့တယ်ထောင်အာဏာပိုင်တွေကကျွန်တော်တို့နဲ့စကားပြောခွင့်မပေးဘူးဒါပေမဲ့ခမားအမောင်တိုက်ထဲအသွင်းခံနေရတယ်ဆိုတဲ့အကြောင်းတော့ကိုလံဘီယာအကျဉ်းသားတယောက်ပြောပြလို့သိသွားပြီတဲ့မကြခင်ပြန်လာခဲ့အောင်မယ်လို့လဲမာသွားတယ်ရဲဘော်များကျွန်တော်စာပြန်လိုက်ဤအားလုံးကူညီမှုများအတွက်ကျေးဇူးတင်တယ်ကျွန်တော်စိတ်ဓာတ်မကြဘူးကျမ်းမာရေးလဲကောင်းတယ်ကျွန်တော်ခြံသွားတဲ့မြားနှစင်းကမြားကောင်းတွေကိုမထိနဲ့အစိတ်လူးထားတယ်ပြင်သစ်ကောင်စစ်ဝင်နဲ့ဆက်သွယ်ပြီးကျွန်တော်ကိစ္စကိုအမြန်တိုင်ကြပါပပီလွန်